รอมานายนี้รอเตราเวกองอยู่ในตะเมียนโลบ่เทมาเลยไอ้ตะเมียนทัดเต็มในคํานั้นกูเต็มในนาจ่อวะในคาจูตัวราวะไอ้หลอเราจรโกสีกูก็ปะโกมองว่ากองอยู่เนี่ยกูญาติเต็มหมดเลยชินาอยู่ป่ะเราတို့လည်းနိုင်ငံလောက်တည်ပါပဲအဲ့တော့အဲ့ဒါလေးပါဟိုယုံကြည်တယ်လက်တွဲတင်တယ်ဆိုတာကပို့ပြီးတော့သိတော့ပါလေပုံသေးတာမျိုးကြတော့ဒါကလူတိုင်းမှာအကန့်အသတ်ရှိပါလေအဲ့တော့အဲ့လိုမျော်လင့်အားကိုးတဲ့သူတွေအများကြီးရှိနေတယ်ဒါပေမဲ့88အနေနဲ့အခုချိန်ကြီးပါတီထောင်ခြင်းတွတ်တော်ရင်းဝေရောက်ခြင်းမရှိဘူးတောင်းအားတွေရဲ့လူကြောင်းတဲ့ဆန္ဒဖော်ထုတ်ခွဲတွေမှာဦးစီးဦးရဲ့ဖြစ်ခြင်းမရှိဘူးစတိတ်မန့်နိုင်ငံရေးပဲလုပ်တယ်ဆိုတဲ့ဝိပန်သားတွေလည်းရှိပါတယ်။ဒါကမေးဖို့မေးတဲ့လူကသူပြောတာမဟုတ်ဘူး။အဲ့ဒီဝိပန်သားတွေရှိနေတယ်လို့ဆိုပါတယ်။ရပါတယ်ဘာလို့ပြောပြောကျွန်တော်ဖြေရှင်းပါမယ်။ပါတီမထောင်တာအပြစ်တခုလားလို့ကျွန်တော်ပြန်ပြီးတော့မေးပါပြီ။ဒါတော်တော့ကျွန်တော်ခွင့်ပြုပါကျွန်တော်ကလည်းပြီးတော့မေးပါမယ်။ဘယ်သူကိုမဆို။ကဘာမှာထင်ရှားတဲ့လူတွေကိုကြည့်ပါ။လူပြုလူမဲ့ခွဲခြားမှု discrimination အတွက်တို့ရှားရုံးကံခဲ့တဲ့မာတင်လူသာကင်းဟာပါတီထောင်ခဲ့ပါမလားတန်ဆင်းလာပါသူဟာပါတီအစား unhappy dream ဆိုတဲ့မိန့်ခွန်းနဲ့ကဘာကိုကန့်ကွက်ခဲ့ပါတယ်သူလောက်ကြခံရပါတယ်ဒါပေမဲ့အဲ့ဒီလူပြူလူမဲ့အသားရောင်ခွဲခြားမှုနောက်ဆုံးကြတော့သူလူကျင်တဲ့ဘန်းနိုင်ရောက်သွားပါတယ်အဲ့ခွဲခြားမှုကျဆုံးသွားတယ်မာတင်လူသာကင်းရဲ့အိမ်မဲ့တကယ်ဖြစ်လာတယ်အမေရိကန်ပြည်တော်စုမှာလူငယ်ကတော်ရတဲ့ဖြစ်လာတယ်ဒါပေမဲ့မာတင်လူသာကင်းဒီပါတီမထောင်ခဲ့ပါဘူးရုပ်ောက်ခွဲမဝင်ခဲ့ပါဘူးအဝေးကြီးကိုဘာလို့နားကြည့်နေလဲကျွန်တော်တို့ဒီနေ့ချင်းအိန္ဒိယကိုကြည့်ပါကျွန်တော်တို့ကပြောရင်ကိုယ်နဲ့နှိုင်းတယ်လို့ဖြစ်မှာဆိုလို့ပါဒါပေမဲ့ကြည့်ုံလေးနဲ့ကြည့်ပါမဟာတမဂန္ဒီပါတီထောင်ခဲ့ပါသလားရုပ်ောက်ခွဲဝင်ပါသလားကြည့်လိုက်တဲ့အခါမှာအဲ့ဒီအလုပ်တွေကိုနေရူးကလုပ်ပါတယ်နေရူးနဲ့လုပ်ဖို့ကံပဲနားမှာလုပ်ပါတယ်အဲ့တော့ရုပ်ောက်ခွဲဝင်ပါတီမထောင်တာဒီပင်လေအပြစ်တခုလို့ခံစားရအောင်တော့အတွေးတွေလည်းတော့မပုတ်တင်ဘူးလို့ကျွန်တော်အောက်နေတယ်။ဒါဟာကျွန်တော်တို့စဉ်းစားတဲ့နေရာမှာအချက်တခုကျွန်တော်ပြန်ပြီးတော့မျှဝေတာပါ။တာဝန်တခုခုကြည့်တယ်ဆိုရင်ရတယ်။သို့တော့တခုလို့ရှိတာပေါ့။ဟန်ချက်ဒီလိုလို့ဆိုတယ်။ကျွန်တော်နားလည်ထားတာကအာနာနဲ့ဩဇာကိုကျွန်တော်ခွဲခြားပြီးတော့ကြည့်ထားပါတယ်။အာနာဟာအလုံးသိတဲ့အတိုင်းကျွန်တော်တို့ပြည်သူတွေကဒီ1962ကစလာတာအာနာကိုလူတွေကကြားတော့ပြောပြလာတယ်ဗျာတင့်ချက်ယွန်းစရာနှစ်ချက်ကြောက်စရာလို့ပြောသွားတယ်ဘာဖြစ်လို့လဲအာနာကိုရယူဖို့ရယူနီးတယ်မမှန်ခဲ့တဲ့အခါလူစုဆန္ဒနဲ့ယူတာမဟုတ်ပဲလက်နဲ့အာကိုအင်အားသုံးပြီးတော့ယူတာဖြစ်တဲ့အတွက်အဲ့ဒီအာနာကလက်နဲ့ကြီးလို့ဖြစ်သွားပြီးတော့ပြည်သူကိုပြိနေတဲ့ကိရိယာဖြစ်သွားတယ်အာနာကအဲ့တော့ကျွန်တော်တို့ပြည်သူတွေကအာနာနဲ့ပတ်သက်ရင်ဘာဖြစ်သွားလဲဆိုတော့ယွန်းစရာကြောက်စရာစန့်ကျင်ရမယ့်အရာအဲ့လိုဖြစ်သွားတော့ဒါဖြင့်ပြည်သူကဘယ်ဘက်ကိုကြိုင်သွားလဲဘယ်ဘက်ကိုအလေးတာသွားလဲဆိုတော့ဩစာကိုအလေးတာသွားတယ်အာနာတစ်ချက်လို့အမိတ်မလိုက်နာလေအရေးယူမီဆိုတာမျိုးကအာနာဟောဒီလိုသဘောထားရှိပါတယ်ဟောဒီလိုစာနာရှိပါတယ်အများအတွက်ကျွန်တော်တို့ဒီလိုစဉ်းစားမိပါတယ်အတူတူလုပ်ကြရအောင်ဆိုတော့ဝမ်းသာအားရနဲ့ပူပေါင်းဆောင်ရွက်ကြတာကဩစာရဲ့ကိစ္စပါသူ့မှာအပြစ်ပေးမယ်ဆိုတာမျိုးမရှိဘူးမချိတ်ချောက်ပါဘူးအဲ့တော့ကျွန်တော်တို့ကတိုင်းပြည်မှာလွတ်တော်တဲ့ဝင်တဲ့သူတွေပါတီထောင်ပြီးတော့ရုပ်ောက်ဘဝင်တဲ့သူတွေကိုလည်းအာနာယူတွေလို့မစွတ်ဆွဲပါဘူးဘယ်တော့မှမစွတ်ဆွဲသင့်ပါဘူးတခါတည်းကျတော့တိုင်းပြည်မှာဘယ်လိုဖြစ်လဲဆိုတော့ဒီဖက်တွေတော့ဒီလိုထောင်ထားမယ်ဆိုတဲ့လူတွေကပြဿနာတော်တော်ရှိတယ်လွတ်တော်တဲ့ဘဝင်ကဝင်လာဘဝင်အတော်မကြည့်ဘူးလို့ဘာလို့ပြောတဲ့လူတွေတတ်တတ်ရှိတယ်ဝင်သွားတာလည်းအာနာယူပြီလို့ပြောမယ်ဆိုတော့ဘယ်မလုပ်ကြမလဲကျွန်တော်ကအာနာအတွက်လုပ်တာကိုလည်းတံမိုးထားတယ်သဘောတူပြီးတဲ့လို့ဘာဖြစ်လို့လဲဘုရားဥစ္စာနဲ့ပါတီထောင်ခဲ့တာပဲမြို့ကဘယ်ဝင်တာပဲလေလွတ်တော်လည်းဝင်တာပဲအစိုးရဘယ်ဝင်တာပဲလေဘာလို့အာနာယူရပါလဲတစ်ချိန်ကကျွန်တော်တို့ကိုသွေးခွဲတဲ့ပြိတိတ်ခဲ့တဲ့လူတွေကလည်းအမျိုးသားနိုင်ငံရေးနဲ့ပါတီနိုင်ငံရေးဆိုပြီးတော့သူ့အကူစကလုံးတွေထုတ်တက်ပြီးတော့ပြောခဲ့တာပါတီနဲ့လုပ်တာကိုပါတီနိုင်ငံရေးပါလို့ပြောရင်အမျိုးသားနိုင်ငံရေးမဟုတ်ဘူးလို့ပြောရင်ဘုရားဥစ္စာကပါတီထောင်ခဲ့တာပဲလေအဲ့တော့ရှင်းတယ်တမျိုးသားလုံးကိစ္စကိုလုပ်ရင်ဒါအမျိုးသားနိုင်ငံရေးပဲဒါပဲပါတီပုံစံနဲ့လုပ်လို့အရပ်ဖက်လူဖက်စီပုံစံနဲ့လုပ်လို့ဘာပုံစံနဲ့လုပ်လို့တယောက်ချင်းပဲလုပ်လို့အမျိုးသားရေးကိစ္စကိုလုပ်နေရင်တမျိုးသားမှုနဲ့ဆိုင်တာပဲလူသားနိုင်ငံရေးပဲအဲ့တော့ကျွန်တော်ကတိုင်ပင်ကဲ့လို့ပဲလုပ်လို့ဖြစ်တယ်
ยวามิยาโกจนเราเปลี่ยนอยู่จักมั้ยอยู่จักมั้ยตัดจักมั้ยผู้ยาโกตะโพตะชาที่ทํามาโอ้แน่ๆเองอ่ะเนี่ยต้องหาดูแล้วเนี่ยได้อยู่แล้วตะคู่ก็เปลี่ยนไปแล้วอยู่จักมั้ยส่วนนี้ตองโหมะก็เนี่ยพี่รอตัดลาพี่รอเต็งเนี่ยดูอ่ะแล้วเต็งอ่ะมาเว้ยเนี่ยเทียะนี่พี่รอเจก็เนี่ยဖြတ်ပြီးတော့เยซูခံပြီးတော့တက်တဲ့လူကလည်းတက်ရမှာပဲဒါပဲလေနေရာခွဲဝင်မှုတောင်းခွဲဝင်မှုပါလေ အဲ့တော့သွတ်တော်လေးကလည်းဂျူသားနဲ့သူကသွတ်တော်ပြင်ပကဂျူသားနဲ့သူကဂျူသားအဲ့တော့သွတ်တော်လေးကလည်းသူအစိုးရအဖွဲ့နဲ့ရအောင်ဂျူသားနဲ့လူတွေကိုလည်းအာနာယူလို့မဆွဆွဲတင်သလိုမြို့ကဘယ်မှာပါတီမထောင်ဘူးပြည်သူလူထုကြားနေအတူတူငါတို့လိုက်ပါပေးမယ်ကောက်ခံအားပေးမယ်ဆိုတဲ့လူတွေကိုလည်းတာဝန်မဲ့နေလို့တော့သမိုင်းပြန်လာတော့မဟုတ်ပါနဲ့ဒါကတော့ရေးကြည့်ပါလေပါတီမထောင်လို့ပြဿနာဆိုင်ဒါလည
เออแต่เราเนี่ยตามเป็นใกล้เฉยเลยเราอารมณ์ทุกข์ก็ลดได้เนี่ยมาเราคุณน่ะเปลี่ยวไปดียอมได้เนี่ยยินดีกูปาร์ตี้เนี่ยยอมได้จะปาร์ตี้เปลี่ยนยอมได้จะลดออกเปลี่ยนจะลดออกเปลี่ยนยินดีกูโกจิเนี่ยเนี่ยเนี่ยมาเลยท่านเจ้านี่ผู้เวรตัวเลยแต่ท่านเนี่ยลดออกได้มาไม่ยืนตัวลดออกไปมาอาเรียวันยังไม่อยากเลยเอียวเห็นที่สุดกิสาบุจิปาร์ตี้เท่าเนี่ยลดออกได้เวรตัวเลยลูกเอาเวรตัวเลยไม่ส่งกิสายามละไม่อยากผู้ แม่ก็ยังตัวไหนมาตีจาว่ามุลุไอ้คนนี้จะเส้นคอเลยละแม่ก็ได้แม่ก็ได้ไอ้มาว่าการทุ่งเสียเลยว่าลูกเมียทำมาเลยว่าแต่เพนเนอร์เลยว่าปีตุลุลุว่าเขาอยากจะทุ่งว่าสักก้าวเสียวคงว่าเอียวดีเอียวดีสุดหลบจะลุลุยากละลุลุเนี่ยยากเกินหรอละไม่ยากแต่ในงานลุงอ่ะคงพลาดอะไรมาอะไรมาทำมาละไม่เนี่ยเอียวช่วยใส่เลยละไอ้ก็เพนเนอร์ก็ยุ่งยากเลยเพนเนอร์ก็ยิ่งยากเลยจะต้องมาเจอว่ากูตาวันค่อยๆพูดเยอะใจมีใจมุ่ยเยอะแบบ ไอ้รอดูพวกกูเลยอยากเป็นร้านมาดิเนี่ยตาวันเพื่อนบุญเนี่ยกูดูเส้นนี้จ้าเนี่ยเส้นร้านมึงอยู่ดูเนี่ยรู้จะนอนเทมาเลยจะนอนเส้นร้านผมมาเองเลยพี่เป๋บ้าจะนอนเดือนนี้จะนอนเทมาเลยพี่เป๋บ้าส่วนนี้มาเลยอาจจะไปมาน้องทุกอย่างไปงานเดียวเลยวะดูจ้องมาดูเนี่ยสานะพอตัวเดียวมาอุตส่าห์อุ้ยเอ็มมาดูเลยสเต็มไม่ไหนไหนยังจะสาวยังนี่เลยจุดนี้สาวจะนอนรู้มาเลยเส้นร้านมาเลยจะนอนกูไป เฟซบุ๊กสามีน่าสิบาทเป็นเฟซเดียวจะนอนดูปีนเอาเว็บเดียวมาไอ้กูกูจอยาทัวร์มาเนี่ยแค่เฟซสิบาทีนี้เพนยามาพาเรจูบ้างเพนวันนี้ได้ไปพาลูกลูกสุดาเลยอะจะนอนมาเที่ยวมาอู้ถ้าดูดูเจ๊สิมามาดูนี่ได้ไปสามีวะกูน่ารู้ว่าพี่วูจะนอนรถไล่ตัวอะไรเล่ทำอะไรกูจะย้าสวยขนาดเสียงนั้นเนาะข้างที่นี่เลยมา แต่ยาสาสวยขนาดเดียวกันมาอยู่จ้ามาอู้ไทยไทยต้มต่อมาดิไทยนู้นไทยน่ะว่ายุบยังกันนะยกเรียกเจ้าดิจิจะนอนเราแก้ไขเนี่ยแก้ไปดิบ้าไม่รู้เลยจะนอนรู้แต่ยาสีมุ่งยาวะจมูกเนี่ยมาเด้งลูดะลองเข้าเด็กแต่แกตีจ้าเนี่ยดูดีกว่าเรามาตั้งแต่ไทยเนี่ยไทยอะไรบ้าที่เราโกนเลยโกนลูกเด็กเดียวมาจ้ามาไทยอะไรเนี่ย ถ้าไม่จะรู้อะไรกิสาอยู่จะรู้เพเนียตัวพี่รู้เป็นรูทุ่มบ้าเกี่ยวอะไรเป็นรูแต่ก็เหมือนเบี้ยเกี่ยวอะไรรู้ตึงมันเบี้ยวอย่างพี่รู้เลยถ้าจ้องจ้าทัวร์มากิสาผมรู้เลยกูเลยอยากกูลงในวุ้ดด้วยจะรู้ว่าเจ้าแก่เนี่ยพักกันมานั่นเป็นยาสักกูไม่มีเนี่ยทราบหรอเนาะไอ้หลงนั่นเป็นแต่เวลาจำมากูร่างจ้องดูเลยก็จ้องว่าเป็นอะไรก็ยังไม่เทมาเป็นจีนตีรูดีเลยตัวเลยตาเลยมองไอ้เช่นมันเนาะไม่รู้อะไรหรือหันตาแ
ma twa de na naw so nya la so phyat de ka bae bo jaw twa le so lo sin sa bo a pet so lo taw u tha de na le bwa ko kin so le da mae pet sin sa la ga a ri ma taya mu ko lit lyu shu lai yin po a tin ye me lo jaw sin sa a ra ne twa lai me ba bae phi phi ga lo ti lo ta khu khu phi yin le di ha ga a chi lo phit ma bae lo jaw sin sa le da jaw sin sa che twa ja de a kaw lo ga shin le tayon lo jaw lo ma shi nya ya le kaw lo ga ngaw ngan phi lo tha ga ya le ba phi lo le အကောင်လုံးနဲ့တကယ်တော့သွားလို့မရအောင်ကျွန်တော်ကတခြားပြဿနာတွေအများကြီးရှိတယ်ဆိုလိုတာကဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုဘယ်ဒီလိုကြီးကျွန်တော်တို့လုပ်လိုက်ပြန်ပြီးတော့ပြောဖို့တော့တော်တော်ခက်တယ်အများကြီးပါအများကြီးပါဘာမှဒီလိုကိစ္စမိတ်တီလာမှာအားလုံးပြည်ပြည်တဲ့အတိုင်းဖြစ်ကြတယ်ချက်ချင်းသွားတယ်တော့ကျွန်တော်ညာမင်းချင်းသွားတယ်နော်တကယ်ကိုကျန်းကျန်းတန်းတန်းနေကြားထဲမှာဒါပြောရတာကျွန်တော်စကလု
ပဲလုပ်နေတယ်ဆိုတာက statement ကိုပဲဖတ်ရင် statement နိုင်ငံရေးကိုပဲတွေးရမှာ
แล้วผมเนี่ยมาจํานวนสารัญญาวะนี่โกไรตาวะกันนี่อสอสงลงมาเลยมาบรรลุละปัญญาลํามาจํานวนรู้โหติบาเนี่ยถ้าดิจํานวนไม่เปล่าจริงมาผมท้าว่าเนาะไอ้ตัวดุดุเนี่ยจองมาดุแต่ป่วยนี่มาဆိုရင်จํานวนรู้อยู่มางาပြီးတော့အဲ့ဒီအတန်ချက်ချက်ကစားလက်ไก่ဟော်လန်ကြီးอ่ะစားနောက်ဆုံးကြတော့သမင်းတွေอ่ะစားအကုန်လုံးပို့ပြီးတခုပဲရှိတယ်เนาะတခုပဲရှိတယ် ลูกทุ่งเนี่ยจ้องมาดิแต่ป่วยมากูสอนกูเนี่ยปิ้วไม่ปิ้วสุดแล้วไอ้สารเนาะตลอดเส้นทางมาผิดหมดเลยงาอยู่แต่ฉินรู้กูสอนมันมาล่ะนี่บ่งาตูรู้กูอ่ะกูยัดติปิ้วกูต้องสู่ไต่ป่วยဝင်มาได้เฉยนี้ก็โบไม่ค้านล่ะเราสงสารเราดาวสุเยโหป่าได้งาปู่นี่ป่ะဒီมาแล้วงาปู่นี่ป่ะงาอ่ะอี้ขึ้นล่ะตามันปิดตัวเนี่ยตามันแม้สุเยถ้าเราไม่เข้าได้รู้จนเราทีไต่ป่วยนี่อันตรายสิล่ะแต่คําว่าข้องสอนนี่อันตรายขึ้นล่ะ
အဲ့တော့ကျွန်တော်တို့ကရံပေးတဲ့ရံပေးရံပေးတဲ့နောက်ကရံတဲ့ရံထားတယ်တိတ်ရင်းချင်းရှေ့ရနေပြီးတော့ထပ်ပြီးတော့မျက်နှာပြတယ်ပုံလားတော့အမျိုးမျိုးဖြစ်နေတယ်တောင်းချမဲ့တော့နေလို့မရဘူးအဲ့ဒါတော်တော်အရေးကြီးပါတယ်နော်ကျွန်တော်တို့လူကျင်နာကကိုယ့်အခွင့်အရေးကိုတောင်းဆိုတိုက်တွန်းခေါ်တဲ့ပြည်သူတွေလူကျင်နာအဲ့တော့တန်ချုပ်လိုက်လို့ရှိရင်ကျွန်တော်တို့ဖြစ်စေနေတဲ့နိုင်ငံသားတွေကတိ
တာဝန်တော့မယူဘူးတော့ဘယ်ရအောင်လဲလားယူရမှာပေါ့ယူဆိုတဲ့နေရာမှာကိုယ့်အခွင့်အရေးကိုယ်ဒီကိုယ့်ကိုတိုက်လေကဒါဒီလိုဖြစ်လာတော့မှာနော်ဒါစနစ်အဲ့ဒီစနစ်ကိုသွားမှာအဲ့ဒီကမှခင်ဗျားအဟုတ်ပွဲလည်းမပါဘူးလားကိုကမောင်ကြီးကြောင့်ဖျားမပါဘူးလားတောင်းမပါဘူးလားအရှင်းမပါဘူးလားဆိုတော့ဘယ်လိုသွားမလဲကျွန်တော်တို့ကျွန်တော်တို့ကအကြည့်ကောင်းတစ်ခုကိုလက်ကျင့်ဝင်းပြီးပေးမှရမယ်အဲ့တော့ပြန်စဉ်းစားကြည့်ပြီဟုတ်ပဲမပါဘူးလားဒီမပါဘူးလားခုနမိသားစုကပါဝင်ပေါ့နော်အားလုံးပေါ့မိသားစုဆိုကျွန်တော်အင်ဂျင်နီယာရောက်ပါပဲအားလုံးကိုပြန်စဉ်းစားပါနမူနာလေးမြင်အောင်ကြည့်ပါဖီးမာရှယ်စင်မြေပြင်အားလုံးကိုကုတ်ခွဲရတဲ့ပုံစံကြည့်ပေါ့နော်တာမန်တတ်မှုတယောက်မဟုတ်ဘူးနော်တတ်ခွဲမှုတတ်စိတ်မှုမဟုတ်ဘူးနော်အဲ့လိုလူတွေပဲကျွန်တော်ပြောတာပါကိုဘာမှကျွန်တော်မပြောသေးဘူးကျွန်တော်တို့စဉ်းစားကြတဲ့အခါမှာဒုတိယကဘာစစ်ကိုခြာခြေကနေပြီးတော့သူနိုင်အောင်တိုက်ပြီးသူအစွမ်းစားတဲ့သူသူ့ရဲ့ပရိယေတွေသူစူးစမ်းခဲ့တဲ့လက်ွက်တွေကျွန်တော်လေ့လာမှုရတယ်ဖတ်မှုရတယ်ဂျာမန်ရဲ့စိုက်ဘာပေါ်ဆက်ကိုသူရအောင်ယူတဲ့အကွက်တွေအမှန်တန်လှပါတယ်ပြီးတော့အဲ့စိုက်ဘာပေါ်ဆက်စက်ကြီးရထားပြီးတော့မသိအောင်သူဖန်ဆောင်ခဲ့ရတာလည်းရှိတယ်မသိကြအောင်ဆောင်ခဲ့ရတာဂျာမန်တွေကအလုံးသိတဲ့အတိုင်းစိုက်ဘာပေါ်ဆက်ကိုစေဘတ်ကတောက်ခွဲတို့ပြန်လာချင်းမကောင်းတာနဲ့တူနဲ့ထူပြီးတော့ဖြတ်စီးလိုက်ပြီ။ဓာတ်ဥစ္စာတွေပါသွားမှာဆိုလို့တိုက်ရဲခဏခဏတိုက်တိုင်းမှာဒီဆက်ကိုမရအောင်ရရင်တူနဲ့ထူဖြတ်ပြီးသားရည်ပဲရတယ်။နောက်ဆုံးကျတော့ဘယ်လိုလုပ်လဲ။အာယုံဦးတိုက်ခွဲနေတဲ့အဲ့ဒီနေရာကိုရွေးပြီးတော့အကြဆုံးအများကြီးခံပြီးတော့ရအောင်လုပ်လိုက်။ပြီးတော့လည်းအဲ့ထဲမှာအစင်တွေယူလာတဲ့အရင်ပွဲတွေမှာရခဲ့တဲ့အဟောင်းကြီးကိုထားခဲ့လိုက်တယ်။ဖြတ်စီးပြီးသားရည်။လုံးဝအများကြီးကက်ရှူတီတော့အများကြီးပြရတယ်နော်အဲ့ဒီတလုံးရောက်အဲ့ဒီမှာဂျာမန်တပ်ကတောင်ဘူကနေကမန္တရာပြေးလာပြီးတော့တိုက်ပွဲကိုကြည့်ပြီးတော့ဆက်ကိုကြည့်တဲ့အခါမှာဆက်ကဖြတ်စီးပြီးသားဆိုတော့ဟောခါတရားတပောင်ပေါ်တော့အခြေအနေမကောင်းလို့သူနဲ့ထုရိုက်လိုက်ပြီးဆိုပြီးတော့သူဆက်ချသွားတယ်။ဗာမိတ်ကရောက်သွားပြီ။ဖြတ်စီးတဲ့ထောက်သွားပြီ။ဖြတ်စီးစစ်စစ်မသုံးနေဘူးဒါကြီးလို့။ဗတိတွေကိုသူ့အတူရောက်အောင်ယူနေတယ်။အဲ့မှာမြို့တစ်မြို့လာပြီးတော့နေရင်နဲ့တိုက်ဖို့တိသွားတဲ့အချိန်မှာသူ့အကျိုးတိနေပြီးဆက်ပါအောင်ခေါ်လို့ရနေပြီ။ဒါပေမဲ့ဝေခင်ကလည်းစီးချင်းတက်မထိုးဘူး။ဗာမိတ်လိုလေတို့လည်းဒီမျိုးကတော့လာတိုင်းမှာဒီဟိုလေးဘာလို့ကြိုသိနေလဲဆိုပြီးတော့တန်ငယ်ရှိသွားရင်ကိုရထားတဲ့ဒီဆက်ရဲ့တံခိုးကပြတ်သွားနေမယ်တို့အစ်စ်ထုတ်နေတယ်သတိရတယ်ဒါကြီးကစစ်ပွဲပြီးမှပြန်ပြောတယ်ဆိုတော့အဲ့တော့မျက်ရည်တောက်တောက်ကြပြီးတော့ကျွန်တော်ဆွေမျိုးသားကြီးတွေရှိတာပဲဒါပေမဲ့စစ်ပွဲကြီးတစ်ခုလုံးပြီးဖို့အတွက်တော့အဲ့ဒီမျိုးကိုယာယီအားဖြင့်ကျွန်တော်သတိပေးရတယ်ကျွန်တော်ဟာအလုံးထပ်ပြန်ဖြစ်လာမလို့မဆိုလိုပါဘူးစဉ်းစားကြတဲ့နေရာမှာမတူကြဘူးတော်တော်ကိစ္စစဉ်းစားတဲ့နေရာမှာမြေတခုစဉ်းစားကြတဲ့နေရာမှာပြည်တော်သူတခုလုံးစဉ်းစားတဲ့လူတွေတူချင်လဲတူမယ်မတူချင်လဲမတူဘူးကျွန်တော်ဘယ်သူအမှန်ဘယ်သူအမှားလို့ပြောဘူးစဉ်းစားကြတာမတူကြဘူးနောက်တစ်ခုဟာစဉ်းမြေတွေတခုလုံးကိုဒုတ်နဲ့ထောက်ပြီးတော့ကုတ်ခွဲတဲ့လူဟာရောတရားကိုတက်သိမ့်တဲ့နေရာမှာသူမပါဘူးဒါတော့ပြင်တာလေဒါတော့ပြင်တာလေခမားကဘယ်တော်ကုန်းတော့မပါဘူးသူသူ့ကိုပြောလို့မရဘူး तू ကမြေပြင်အားလုံးကိုတာဝန်ခံရတဲ့လူဖြစ်တယ်အဲ့တော့ကျွန်တော်ကဒေါ်စန်းစုကြည်ကိုဟိုမှမပါဘူးဒီမှမပါဘူးဟိုကိစ္စမပါဘူးဆိုတော့အချို့နေရာတွေမှာကျွန်တော်စဉ်းစားတာတော့ဒီလိုရှိတယ်။ပါတဲ့နေရာမှာပါမယ်ပြောတဲ့နေရာမှာပြောရမယ်ဒါပေမဲ့နေရာတိုင်းတော့ရောက်လာတော့မဟုတ်ဘူး။ရောမေကတော့ပြောတယ်
딱 빠지는 애마 로맨시래. There is but one. Roman is there 그래. 다가 뚜야 세고 있니? 뚜야 뚜이코네 뚜야 딱게 니뷰하니 뚜 예물을 쓰고 뚜 공장 다 비밀로 줘라. 벌로 비로 아프리카 세계에 들어오고 아로마 로맨이 벌로 비쳐오고 겁박 비로. 아디가마 가라. 아로 저러로와 아뚜이 코네 마태야무고 뚜나네. 마루와 အခွင့်အရေးကိုလည်းတီတောင်မှုနဲ့ရှိတဲ့ပြည်သူတွေကွာဆိုတဲ့တတ်တီရောအစွမ်းရည်မျိုးတော့အဲ့ဒီဝိညာဉ်တွေတော့အကုန်ဖြတ်ပေးထားတယ်ဒီလူကြီးကြီးတော့ချောင်းနေရှိတဲ့လူကတော့နေရာတိုင်းရောက်မှာမဟုတ်ဘူးအစွမ်းရှိတဲ့များတော့သွားပါမယ်ဒါလေးကိုမြင်နေဆိုရင်တော့ကျွန်တော်ပြောပြသူနောက်ပါလိမ့်မယ်ဂျန်နဲ့တူတူယောက်ချင်းပြောတဲ့စကားတွေကတော့တူတူယောက်ချင်းနဲ့ပတ်သက်ပြီးတော့မေးပါဒါဟာလူတွေကတ
သူတွေမှာနေရာယူမှုနေရာပွဲဝင်မှုမှာပြဿနာရှိနေလားဆိုတဲ့မျိုးနဲ့ဆုံးပါလေနေရာကိစ္စတော့ကျွန်တော်တို့ပြောရမှာအမှန်တန်ကြီးမွေးလို့ပါကျွန်တော်တို့ဒီမှာပလတ်တိုင်ပြဿနာမရှိပါဘူးအခုမှာ plastic ပလတ်တိုင်လေးတွေဈေးပေါ်ပါတယ်အဲ့ဒါကြီးတွေဘယ်လိုပဲဖြစ်ဖြစ်ပါကျွန်တော်တို့ပြည်လဲပါတယ်အခုတော့ရှိတယ်အလုတ်ဘလောက်လုံနိုင်လဲဆိုတဲ့အပေါ်မှာဘူတည်ပြီးတော့လူတွေဟာပိုက်ဖြတ်ပါတယ်သူ့ရဲ့တာဘိုးကိုတတ်မှတ်ကြပါတယ်အဲ့တော့ကျွန်တော်တို့မှာကြုံပြောလိုက်လို့ရှိရင်တော့ကျွန်တော်တို့မှာကွဲလောက်တဲ့ပြဿနာမရှိပါတာမန်မိသားစုအပြင်မှာရဲဘော်ရဲမဲတွေမှာရှိခဲ့ကြီးလက်ရှိတာရှိတဲ့ပြဿနာကတော့ကျွန်တော်တို့လည်းကုတုစီတွေပြီးပြီးရှိပါတယ်လို့ဝန်ခံရတဲ့အဆုံးသတ်ပါတယ်ဒီလိုပါ